ဒုတိယနေရာကြတော့တဆေးမှုတ်မလိုပဲနဲ့တဘာဝအတိုင်းဂျင်ဂျာအေးလုံးမှာဖြစ်ပါတယ်ဂျင်းကိုလက်နဲ့စစ်လောက်လိုပါတယ်ဂျင်းအခွန်မှာထည့်မှာဖြစ်တဲ့အတွက်အခွန်ဘောကမှာရှိတဲ့ဒီအညစ်အကြေးတွေကိုတိတိကျကျလေးပြောင်းနေအောင်ဆေးပေးပါဆေးပေးပြီးတော့ကျွန်တော်ကတော့ဂျင်းနဲ့ချစ်ပါတယ်ဒုတိယနေရာကြတော့အခုလိုမျိုးတကြားကိုအချင်ဖောက်စေမဲ့ပိုးလေးတွေကိုအရင်မွေးမှာဖြစ်ပါတယ်ဒါကြောင့်ဂျင်းကိုအခွန်မခွာခိုင်းခြင်းဖြစ်ပါတယ်ပထမနီလိုမျိုးမီးပေါ်မှာပြန်ပြီးတော့ကြိုစရာမလိုပါဘူးဒါပေမဲ့ကျွန်တော်တို့ပိုးမွေးဖို့အတွက်ပလင်းလေးတန့်တန့်လေးတစ်လုံးလိုအပ်ပါတယ်ပလင်းတန့်တန့်လေးထဲမှာတကြားသုံးစွန်ခုနကချစ်ထားတဲ့ဂျင်းကို2စွန်းနဲ့ရေကို300မီလီလီတာလောက်ထည့်ပါတယ်ခန့်မှန်းခြေပလင်းရဲ့ကျွန်တော်တို့ဒီ10ပုံ9ပုံလောက်ထည့်ပါတယ်ပြီးတော့ရင် kitchen paper ဒါမှမဟုတ်ရင်အဝတ်တန်လေးတစ်ခုနဲ့အခုလိုမျိုးလေးပိတ်ပြီးတော့အပွားရင်တရေပင်းလေးဖွက်လေးစီထားပေးပါပလင်းကိုနေအောင်နဲ့မထိရသလိုအခန်းအပူချိန်များတဲ့နေရာမှာလည်းမထားပါနဲ့တာမန်အခန်းရဲ့ဒီတောင်းတနေရာမှာထားလို့ရပါတယ်တတိထားမှာပွဲစိတ်တွေရှိရင်တော့ပွဲစိတ်မတက်အောင်ရှည်အောက်မှာခံပြီးတော့ထားပေးပါပလင်းပေါ်မှာအခုလိုမျိုးအမြုပ်လေးတွေတွေ့ရပြီဆိုရင်တော့ကျွန်တော်တို့ဒီပိုးဖောက်ထားတာအောင်မြင်ပါတယ်ပြီးသွားရင်ဒီပိုးလေးတွေကိုရှင်ဖို့အတွက်တကြားထည့်ပေးရပါတယ်တကြားကိုလက်ဖိတ်စွန်းလေးတစ်စွန်းထည့်ပြီးတော့မှွေပေးလိုက်တာနဲ့ရပြီဖြစ်ပါတယ်အခုလိုမျိုးမှွေတဲ့အခါမှာဆိုရင်ကျွန်တော်တို့ဘီယာဘူးဖောက်လိုက်သလိုအမြုပ်လေးတွေတစီစီတက်လာပါလိမ့်မယ်ဒါဆိုရင်တော့လုံးဝအောင်မြင်ပါတယ်ပြီးတော့ရင်ခုနက plasticပိတ်စားဒါမှမဟုတ်ရင်စက္ကူလေးနဲ့ပိတ်ပြီးတော့နောက်တစ်ချိန်နောက်တစ်ရက်ထားပေးပါတတိယမြောက်ရက်မှာလည်းအခုလိုမျိုးတကြားကိုလက်ဖိတ်စွန်းလေးတစ်စွန်းထည့်ပြီးတော့မှွေပေးပါတချို့တွေကတကြားဂျင်းကိုထည့်ပါတယ်ဂျင်းအနှက်အရန်များရင်အရန်စူးမှာပူမှာဆိုတာကြောင့်ကျွန်တော်ကတော့တကြားပဲထည့်ပေးပါတယ်တကြားထည့်လိုက်မှွေလိုက်ကိုခန့်မှန်းခြေ9ရက်6ရက်လောက်လုပ်ပေးရပါတယ်ကျွန်တော်ကတော့နောက်ဆုံးရက်မှာတော့ဂျင်းကိုချစ်ပြီးတော့ထပ်ပြီးတော့ထည့်လိုက်ပါတယ်6ရက်မြောက်နေ့မှာအခုဒီရေထဲမှာဆိုရင်ကျွန်တော်တို့ဂျင်ဂျာကြီးလုပ်ဖို့အတွက်လုံလောက်တဲ့ဒီပိုးလေးတွေရှိနေပါပြီဒါဆိုရင်တော့ကျွန်တော်တို့စပြီးတော့ဂျင်ဂျာကြီးစလုပ်လို့ရပြီဖြစ်ပါတယ်ဒေဟိုထဲမှာရေကို1လီတာလောက်ထည့်ပါတယ်ပြီးသွားရင်ချစ်တာတဲ့ဂျင်းတွေကိုခွက်ရဲ့4ပုံ1ပုံဒါမှမဟုတ်ရင်လက်သက်ဆုပ်စာလောက်ထည့်ပါတယ်တကြားကိုလည်းတစ်ခွက်နီးပါးလောက်ထည့်ပါတယ်တကြားတွေအားလုံးပျော်သွားအောင်ကြိုပြီးသွားရင်ကျွန်တော်တို့ဇလုံးတစ်ခုထဲမှာဒီဂျင်းအဖက်တွေကိုရေစစ်ထားပေးပါရေစစ်ထားတဲ့ဒီရေတွေကိုလုံးဝအေးခံမှာဖြစ်ပါတယ်ပူပူကြီးနဲ့ခုနကဂျင်ဂျာအေးလောက်ထားတဲ့ဒီပိုးအလျင်လေးကိုထည့်လို့မရပါဘူးထည့်လိုက်တယ်ဆိုရင်ခုနကအထဲမှာရှိတဲ့ပိုးတွေအကုန်လုံးသေသွားပြီးတော့ဂျင်ဂျာအေးရမှာမဟုတ်ပါဘူးဒါကြောင့်ဒီစူထားတဲ့ရေတွေကိုလုံးဝအေးအောင်ထားပါမယ်ထားပြီးမှကျွန်တော်တို့6ရက်လောက်ထားထားတဲ့ဂျင်ဂျာအေးအလျင်တစ်ခုကိုထည့်လိုက်ပါတပလင်းစာလုံးကျွန်တော်ထည့်လိုက်ပါတယ်ပြီးတော့ရင်ဂျင်းရည်တွေကိုတံမျိုးသီးတစ်ချမ်းစာလောက်ညှစ်ထည့်ပါတယ်ညှစ်ထည့်ပြီးတော့တိတိကျကျလေးမှွေပေးပြီးသွားရင်တော့ကျွန်တော်တို့ဂျင်ဂျာကြီးလုံးမဲ့ကော့ပလင်းတွေကိုထည့်လို့ရပြီဖြစ်ပါတယ်ပထမနီတိုင်းလက်ကို9လုံးလောက်ရော့အောင်ထည့်ပေးပါဘာကြောင့်လဲဆိုတော့ဒီအခန်းပူချိန်မှာဒီတိုင်းထားတဲ့အခါမှာဆိုရင် gas တွေကထွက်လာအောင်မလို့ပါပထမနီတိုင်းဒီရေထဲမှာ gas တွေထွက်လာလို့နေ့တိုင်းဒီပလင်းကိုအဖုံးဖွင့်ပြီးတော့အထက်က gas တွေကိုထုတ်ပေးပါ4-5ရက်မြောက်မှာဆိုရင်တော့ကျွန်တော်တို့ရေခဲလေးနဲ့တွဲပြီးတော့တောက်လို့ရတဲ့ဂျင်ဂျာကြီးကိုသုံးဆောင်နိုင်ပြီဖြစ်ပါတယ်ခင်ဗျာကျွန်တော်ဗီဒီယိုထဲမှာလုပ်ပြထားတဲ့နီးလေးကိုမရှင်းလန်းတာရှိရင်လည်းကျွန်တော်ကို comment မှာမေးလို့ရပါတယ်ကျွန်တော်အသက်နိုင်ဆုံးအကောင်းဆုံးပြန်ဖြေပေးပါမယ်ဂျင်ဂျာအေးကနွေရာသီမှာဆိုရင်တော့တော်တော်လေးကိုတောက်လို့ကောင်းတဲ့အေးလေးဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုရိုက်ထားတာတော်တော်လေးကိုကြာပါပြီကျွန်တော် edit လုပ်ကမှတော်တော်လေးကိုပြင်းနေတာနဲ့မလုပ်ဖြစ်ပဲထားထားခြင်းဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့တင်ကြအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ဗီဒီယိုလေးကိုနှစ်တိုင်လည်း like and share လေးလုပ်ပြီးတော့အားပေးသွားပါအောင်ခင်ဗျာတင်ကြအားလုံးကျန်းမာပျော်ရွှင်ကြပါစေ bye bye